VDB သတင်းလောကစီစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ရှင်အခုဆက်ပြီးတော့ကမ္ဘာသတင်းမြရာတွေမှာရေးသားဖော်ပြကြတဲ့မြန်မာနိုင်ငံဆိုင်ရာသတင်းဆောင်ပါတစ်ခုကိုမဲ့အင်ချင်းနိုင်ကမူရင်းအားပေါ်မပြတ်စူးစီးတင်ပြပေးပါဦးမယ်ရှင် မင်္ဂလာပါကမ္ဘာသတင်းနေရာမှာရေးသားဖော်ပြနေကြတဲ့မြန်မာနိုင်ငံဆိုင်ရာဆောင်းပါးတွေကိုမူရင်းအားပေါ်မပြတ်ကောက်နှုတ်တင်ပြနေတဲ့အစီအစဉ်ကနေကြိုဆိုပါရစေ။ကျမအင်ဂျင်နိုင်ပါ။ပထမဆုံးကောက်နှုတ်တင်ပြချင်တာကတော့ပြည်ထောင်ကနေကင်လွတ်ခွင့်ရနေတဲ့လက်နက်ကိုင်အာနာရှင်တွေဘလောက်ထိလုံနိုင်စွမ်းရှိတယ်လဲဆိုတာယူကရိန်းရဲ့မြန်မာကပြနေခြင်းဆိုတဲ့ကောင်းစဉ်နဲ့သတင်းအွ
ပမှာဗလာဒီမီယာပူတင်နဲ့မြန်မာနိုင်ငံမှာဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တို့ရဲ့လောက်ရက်တွေကြောင့်ဖြစ်လာတဲ့ပဋိပက္ခတွေဟာပြစ်ဒဏ်ကနေလွတ်မြောက်နေတဲ့လက်နက်ကိုင်အာဏာရှင်တွေရဲ့တူညီတဲ့တရုတ်သဏ္ဍာန်ကိုပြနေတယ်လို့ဆိုပါတယ်2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှာဆီဟာနာတင်ပြီးတဲ့နောက်ဒီမိုကရေစီကိုချေမှုန်းခြင်းအပြင်ထွက်လာတဲ့အကျိုးရလကမြန်မာစစ်ဘုချုပ်တွေရီမှန်းချက်နဲ့ဆန့်ကျင်ဘက်ဖြစ်နေပြီးဒီမိုကရေစီပြန်လည်ထူထောင်ရေးအတွက်တိုက်ပွဲဝင်နေတဲ့ NUG အမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူ့ကာကွယ်ရေးတပ်တွေပေါ်ပေါက်လာစေတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာအိုးအိမ်ဆွန့်ခွာထွက်ပြေးရသူအရေအတွက်နဲ့ယူကရိန်းမှာရုရှားကျူးကျော်စစ်ကြောင့်အိုးအိမ်ဆွန့်ခွာထွက်ပြေးရသူအရေအတွက်ဟာတူညီသလောက်ရှိနေတယ်လို့ဆိုပါတယ်။ဒါအပြင်အာဏာရှင်တွေရဲ့နိုင်ငံရေးဘာသာစကားဟာလည်းအတူတူပဲဖြစ်ပြီးအတိုက်ခံတွေကိုအကြမ်းဖက်သမားတွေလို့ရည်ညွှန်းပြောဆိုတဲ့စစ်ကောင်စီဟာရုရှားကျူးကျော်စစ်ကိုမြန်မြန်ဆန်ဆန်ပဲချီကျူးထောက်ခံခဲ့ပါတယ်။ပထမအချက်အနေနဲ့ဒါဟာရုရှားရဲ့အချုပ်အခြာအာဏာကိုစူးစီးအားထုတ်မှုတစ်ခုဖြစ်ပြီးတော့ဒုတိယချက်ကတော့ရုရှားဟာကမ္ဘာငြိမ်းချမ်းရေးရရှိစေဖို့ပါဝါချိန်တွင်ရှာမှာထဲ့သွင်းစဉ်းစားရမယ့်အင်အားစုဖြစ်တယ်ဆိုတာပြသတယ်လို့မြင်ကြောင်းစစ်ကောင်စီပြောခွင့်ရကသတင်းမီဒီယာတွေကိုပြောဆိုခဲ့တယ်လို့ဆိုပါတယ်။ပူတင်နဲ့ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်တို့ဖန်တီးတဲ့ဥရောပနဲ့အရှေ့တောင်အာရှကပဋိပက္ခနှစ်ခုကဘာကိုပြနေလဲဆိုရင်ပြစ်ဒဏ်ကနေကင်းလွတ်ခွင့်ရနေတဲ့လက်နက်ကိုင်အာဏာရှင်တွေဟာသူတို့ကိုစန့်ကျင်သူတွေအပေါ်ပြင်းပြင်းထန်ထန်ဖိနှိပ်ရမှာတူညီတယ်လို့ယူကရိန်းနဲ့မြန်မာပြည်သူတွေရဲ့ကြုံတွေ့ရတဲ့အဖြစ်အဆိုးတွေဟာလည်းအများအပြားတူညီနေကြောင်းစောင့်မမှဖော်ပြထားပါတယ်ရှင်။တစ်ဆက်တည်းကောက်နှုတ်တင်ပြမှာကယူကရိန်းကိုထောက်ခံဖို့နဲ့စစ်ကောင်စီကိုဆန့်ကျင်တဲ့လျှက်တပြက်ဆန္ဒပြပွဲတွေမှာမြန်မာဂျန်စီအုပ်စုတွေစစ်သားတွေကိုဘလို့ရှောင်တိန်ကြသလဲဆိုတဲ့ခေါင်းစဉ်နဲ့ South China Morning Post သတင်းစာမှာမင်းရဲ့ကြော်ရေးသားထားတဲ့စောင့်မပါအာနာသိမ့်ကြီး73လကြာတဲ့အထိမြန်မာနိုင်ငံရဲ့မြို့ပြနေရာတွေမှာလူငယ်တွေပါဝင်တဲ့အုပ်စုတစုဟာစစ်ကောင်စီကိုဆန့်ကျင်တဲ့မိနစ်အနည်းငယ်လောက်ကြာတဲ့လျှက်တပြက်ဆန္ဒပြပွဲတွေကိုဆက်ပြီးပြုလုပ်နေကြတယ်လို့ဆိုပါတယ်။သူတို့ကိုဆန့်ကျင်ဆန္ဒပြသူတွေကိုအကြောက်တရားရအောင်အမြင့်ပြက်ချိန်မုံမှုစစ်ကောင်စီဘက်ကဘလို့ပဲလှုပ်လှုပ်စစ်အာဏာပိုင်းတွေကိုအချိန်အတော်ကြာဆန့်ကျင်သွားဖို့ရှိတယ်လို့လူငယ်အဖွဲ့ခေါင်းဆောင်ဖြစ်တဲ့အသက်21နှစ်အရွယ် graphic designerနာမည်ရင်းမဟုတ်တဲ့ James က South China Morning Post ကိုပြောခဲ့ပါတယ်။သူဟာမြို့ပြကလျှက်တပြက်ဆန္ဒပြပွဲတွေကိုဦးဆောင်နေသူလည်းဖြစ်ပါတယ်။ဖန်ဆီးခံရမှာတည်တဲ့အထိနှိပ်စက်ခံရမှာကိုသိပေမဲ့သူတို့ကိုတားဆီးလို့ရမှာမဟုတ်ဘူးလို့လည်း James ကပြောပါတယ်။ပါဝင်သူတွေဟာကုတ်ဝတ်ထားတဲ့ message စာသားတွေနဲ့ပေးပို့ဆက်သွယ်စုစည်းကြပြီးအာဏာသိမ်းမှုကိုဆန့်ကျင်တဲ့စာသားတွေနဲ့အသင့်ပြင်ထားတဲ့စိုင်းဘုတ်တွေကိုင်ဆောင်ပြီးလျှက်တပြက်ဆန္ဒပြခဲ့ကြတဲ့အတွက်သူတို့ကိုတားမြစ်ဖို့ခက်ခဲတယ်လို့ဆိုပါတယ်။လျှက်တပြက်ဆန္ဒပြပွဲပြုလုပ်နေတဲ့လူငယ်တွေအနေနဲ့စစ်အာဏာသိမ်းမှုကိုဆန့်ကျင်ကြောင်းပြသတဲ့သူတို့ရဲ့လုပ်ရက်တွေဟာအလွန်အန္တရာယ်များတယ်ဆိုတာကိုသိထားကြောင်းနဲ့စစ်တပ်ရဲ့ဖမ်းဆီးဖြိုခွဲမခံရအောင်ဤပညာတွေကိုအသုံးပြုကြောင်းစောင်းမမှဖော်ပြထားပါတယ်။ဆက်လက်တင်ပြမှာကမြန်မာစစ်တပ်ဟာအာဏာသိမ်းပြီးကတည်းကနိုင်ငံတကာမှာတရားဝင်မှုရဖို့ကြိုးစားနေပေမဲ့အခုချိန်ထိမရသေးကြောင်းခေါင်းစဉ်နဲ့ The Washington Post မှာရှီဘနီမာတာနီရေးသားထားတဲ့ဆောင်းပါးဖြစ်ပါတယ်။မြန်မာစစ်တပ်အာဏာသိမ်းပြီးနောက်သတင်းပတ်တွေအတွင်းထိတ်တန့်စစ်ဗိုလ်ချုပ်တအူးနဲ့အွန်လိုင်းကနေစကားပြောခဲ့တဲ့ကုလသမဂ္ဂအတွင်းမှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ကဆီယာနာသိမ်းမှုကြောင့်နိုင်ငံတကာရဲ့တုံ့ပြန်မှုအကျိုးဆက်တွေရင်ဆိုင်ရမှာဖြစ်ကြောင်းသတိပေးခဲ့တာကိုအစချီရေးထားပါတယ်။အဲ့ဒီအချိန်တုန်းကအဲ့ဒီဗိုလ်ချုပ်ကနေသူတို့မှာမိတ်ဆွေအနည်းငယ်နဲ့လဲရှင်တန်လို့ရတဲ့အတွေ့အကြုံရှိထားတယ်လို့တုံ့ပြန်ခဲ့တယ်လို့ဆိုပါတယ်။ဒါပေမဲ့မြန်မာဗိုလ်ချုပ်တွေဘက်ကဒီတစ်ချိန်မှာဘလောက်ထိမိတ်ဆွေနေပါမလဲဆိုတာကို short track ခဲ့ကြတယ်လို့ဆိုပါတယ်။
အာဏာသိမ်းပြီးတစ်နှစ်ကျော်ကြာတဲ့အချိန်ထိစစ်ကောင်စီဟာနိုင်ငံတကာမှတရားဝင်မှုရရေးကိုကြိုးပမ်းနေဆဲဖြစ်ပြီးရဖို့လည်းအတော်ခက်ခဲသွားပြီဖြစ်ပါတယ်။နိုင်ငံတကာဖော်ရန်တွေမှစမတ်ကြကြဝစ်ပြီးတက်ရောက်ရဖို့မျှော်လင့်ထားတဲ့စစ်ဘုတ်ချုပ်တွေအတွက်အကြီးအကျယ်ပိတ်ဆို့မှုတွေကိုရင်ဆိုင်ခဲ့ရတယ်လို့ဒေတာရင်းအဖွဲ့ဖြစ်တဲ့အာဆီယံကတော့သူတို့ကိုတက်ရောက်ခွင့်မပေးခဲ့ဘူးလို့ဆိုပါတယ်။ဒါဟာစစ်ဘုတ်ချုပ်တွေဘက်ကတွက်ချက်မှုလွဲခဲ့တယ်ဆိုတာပြနေတယ်လို့ဆောင်းမမှာဖော်ပြထားပါတယ်ရှင်။နောက်ဆုံးအနေနဲ့တင်ပြမှာကရိုဟင်ဂျာဒုက္ခသည်အချက်တဲကိုကဘာကမမေ့သင့်ပါဆိုတဲ့ခေါင်းစဉ်နဲ့ Eurasia Review သတင်း online မှာဂျပီဒါ၆ရီရေးသားထားတဲ့ဆောင်းမဖြစ်ပါတယ်။မြန်မာနိုင်ငံမှာ2018ခုနှစ်ကလူမျိုးစုလိုက်ရှင်းလင်းဖယ်ရှားမှုလူမျိုးတုံးတပြတ်မှုဆိုတဲ့မြန်မာစစ်တပ်ရဲ့ကျူးလွန်မှုတွေကြောင့်ရိုဟင်ဂျာတစ်ဒသမတသန်းကျော်ဟာအိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ထွက်ပြေးခိုလုံခဲ့ကြရတယ်လို့ဆိုပါရယ်။ဒါ့အပြင်နှစ်စဉ်ရိုဟင်ဂျာကလေးငယ်9000လောက်တိုးပွားနေပါရယ်။ပြီးခဲ့တဲ့၄နှစ်ကျော်ကာလကလေးကရိုဟင်ဂျာအချက်တဲကိုဖြည့်ရှင်းဖို့နီလန်းမျိုးစုံနဲ့အစပြုခဲ့ကြပေမဲ့အခုချိန်ထိရိုဟင်ဂျာဒုက္ခသည်တွေနေရမပြန်နိုင်ကြသေးဘူးလို့ဆိုပါရယ်။ကုလသမဂ္ဂမြန်မာနဲ့ဘင်္ဂလားဒေ့ရှ်တို့သုံးပွင့်ဆိုင်သဘောတူထားတဲ့နေရက်ပြန်ပို့ရေးအစီအစဉ်အဆင့်လိုက်အကောင့်ထဲပေါ်ရေးဆိုတာကိုအခုချိန်ထိမလုပ်ဆောင်သေးတဲ့အတွက်ဘင်္ဂလားဒေ့ရှ်ဘက်ကနိုင်ငံတကာဖော်ရန်တွေမှာရိုဟင်ဂျာပြည်ထနာဖြည့်ရှင်ရေးထိထိရောက်ရောက်ဝိုင်းဝန်းလုပ်ဆောင်ပေးကြဖို့ထပ်တလဲလဲတိုက်တွန်းနေတယ်လို့ဆိုပါရယ်အခုယူကရိန်းအပေါ်ရုရှားရဲ့ကျူးကျော်စစ်ဟာနိုင်ငံတကာအတိုင်းဝိုင်းအတွက်အလွန်တရာအရေးကြီးဆုံးဖြစ်နေတဲ့ကိစ္စဖြစ်ပေမဲ့ရိုဟင်ဂျာအကြက်တဲလိုမျိုးကမ္ဘာပြည်ထနာကိုလေမေထားလို့မတင်ကြောင်းဆောင်းမမှာဖော်ပြထားပါရဲ့ရှင်မြန်မာစစ်ကောင်စီဘက်ကရိုဟင်ဂျာဆိုတဲ့အသုံးနှုန်းကိုအတိအမှတ်ပြုလက်ခံခြင်းမရှိပါဘူးကြီးစုအားပေးကြတဲ့အတွက်ကျေးဇူးအထူးတင်ပါတယ်မြန်မာပြည်သူပြည်သားအားလုံးဘေးအန္တရာယ်အသွေးတွေကနေကင်းဝေးကြပါစေရှင်